နိုင်ငံတော်သမ္မတဖြစ်ရွေးချယ်တင်မြှောက်ခံရသူဟာဒီကနေ့မတ်လ25ရက်နေ့မှာပြည်အောင်စုလွတ်တော်ကိုပြည်အောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်5ဦးအမည်စရင်တင်ပြကြောင်းပြည်အောင်စုလွတ်တော်နိုင်ငံကဦးမန်းဝင်းခိုင်တန်းကကြေညာပါတယ်။နိုင်ငံတော်သမ္မတဖြစ်ရွေးချယ်တင်မြှောက်ခံထားရသူကတင်ပြထားတဲ့ပြည်အောင်စုလွတ်တော်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်များအဖြစ်ခန့်အပ်တာဝန်ပေးသင့်တဲ့ပုဂ္ဂိုလ်5ဦးရဲ့အမည်စရင်ကိုပြည်အောင်စုလွတ်တော်ဆိုင်ရာနိဝရီ29နိဝရီခွဲကကြီးနဲ့အညီလွှတ်တော်သို့တင်ပြပါမယ်။ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဖြစ်ဦးလှသိန်းအပါဝင်အဖွဲ့ဝင်များဖြစ်ဦးအောင်မြင့်ဦးစိုးရယ်ဦးထွန်းခင်နဲ့ဦးလှတင်တို့နဲ့ဖွဲ့စည်းဖို့ဒီကနေ့ပြည်အောင်စုလွှတ်တော်ကိုတင်ပြကြောင်းကြေညာပါတယ်။တင်ပြလာတဲ့အမည်စရင်းများနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်များကကန့်ကွက်ဆွေးနွေးရန်ရှိပါကမတ်လ26ရက်နေ့ညနေမှာပြည်အောင်စုလွှတ်တော်ရုံးကိုအမည်စရင်းတင်သွင်းရမှာဖြစ်ပြီးပြည်အောင်စုရွေးကောက်ပွဲကော်မရှင်အမည်စရင်းနဲ့ပတ်သက်ပြီးမတ်လ28ရက်နေ့မှာပြည်အောင်စုလွှတ်တော်မှာပြန်လည်ဆွေးနွေးမှာဖြစ်ပါတယ်